Jesus, Ega Mahapanita, Mogul Siaro Piaji, Amara Puramu, Mingala Yeta, the Mayungi Bodwe, Sali Etela, Chauset Akunenai, Hocha Sumaro Murato, Uchan Do Kando E, Payapu Bien, Alu Yezecha, Tearo. Gojo goji vidikala sab chara babe. Vinaya la dike do pemang kam vidikala pyo su bi summa ni de sura le. Gojo ga ne ne de ga rama re ju mya mya di bo de sura mat tha. Dike do ma vidikala tha ro. Jamma ye sanda ye yo su nai de ye de ti dung le chi yin chin. Ya de ken kro mya ji mya le. Di khan ja ra babe. ဘုရင်ရတဲ့ဒီတိုင်းပါပဲ။ဇမ္မာသံသာလို့အကြောင်းညွှန်လို့ရှိရင်ဒီခံပြီးသားလို့ရှင်အေးနဲ့နေကြဘူးပေါ့။ညီနေဒုက္ခလောကစေရီဟောင်းတွေပြန်ပြီးဒီကာလခြေတွေပါတယ်ပြန်ခြေတွေပါတယ်ပြန်ပြီးဒီကာလတန်ခါတွေကိုဖယ်ချိုးဆတ်ရှိသည်နဲ့ဒီလိုက်ရှင်တွေကိုဆန်းဆတ်ရှိသည်။ လုံးလုံးကုန်ထူတမ်းပြီးဒီကာလနိဗ္ဗာန်ရေမှန်းပြီးလူတမ်းတဲ့ရေစက်ချဘွဲကဒီနေ့ပါနေတယ်လို့အားလုံးဒီကရမတွေမှတ်ပါနော်အဲ့ဒီရေစက်ချဘွဲကိုလည်းအကြောင်းပြုပြီးဒီကာလပြောရဆွေးရအကျိုးရှိတဲ့ရှိအောင်ဒီကရမတွေလည်းမျက်စိလည်းနေလို့ရှိရင်လည်းမျက်စိမလဲတဲ့နည်းကိုပြောအောင်မှန်ပါဗျာ ညစ်စ်တဲ့ပြီဆိုလို့ရှိရင်လည်းဖြောင်းတယ်ဖြောင်းဒီလမြန်မြန်သွားဖို့တိုက်တွန်းရမယ်။အဲ့ဒီဝတ္တရားရှိနေတဲ့တွေ့တရားနာတဲ့ဓမ္မတွေကဩရေစက်ချတရားနာရမှာပါလားလို့သိခံပြီးတော့အောင်းနေကြပါဘူး။ဘုရား။ဘုရားဥပဒနာညာငါတော့ဖြင့်တကယ်ကျေမပါမပြီးဘူးလို့မှတ်တယ်။ဘုရား။ခိုင်းတရားစကြပါစို့။ ရသခင်ကိုယ်တော်မြတ်ကြီးသည်ဣဒံမေပုံညာအာသောခေယံဝါဟောတုဆိုတဲ့လူပါကောင်းဆုံးလို့ပြောတယ်။ဒီဗျာမေပြင်ပြီးခြေတွေပါတဲ့တင်ဓမ္မတွေပါတဲ့ပူဇော်ဓမ္မနည်းပါတဲ့ခင်မျိုးမျိုးခရမှာတင့်တဲ့ဖွေရလောက်တာပြီတဲ့။အာသောတရားကုံကျင်လို့လုပ်တယ်လို့သူရှင်တရားဓမ္မတွေကမှတ်ရနော်။ အာသောတရားကုံမြင်လို့လုပ်တယ်ဆိုလို့ရှိရင်အာသောတရားကဘယ်မှာကနေလို့ကုံရမှာလဲဆိုတော့မေကွန်းကတခါတည်းပေါ်တယ်။ရိုးရိုးပြောတော့အာသောတရားကုံလို့ဆိုတယ်လို့ဆိုတာပဲ။အာသောတရားဘယ်ကနေလို့ဘယ်လို့ခွာရမယ်ဆိုတာမသိလို့ရှိရင်လည်းမခွာရလို့ရှိရင်လည်းမကုံဝေဘူးဆိုတဲ့အဓိပ္ပာယ်ကရှင်းလင်းနေတော့။ဒါကြောင့်အာသောကတရားက ဘယ်မှာကနေတယ်ဆိုတာသိဖို့ဆိုတော့ဥပါဒုရေးမကြည့်ဘူး။ဆိုတော့ဆိုနေကြတာပဲဣဒံမေပုညာ။မေပြီးတော့ဣဒံပုညာဤကောင်းမှုဒီအာသောခေယံအာသောတရားလေးပါးကိုပုညာ။အာသောခေယံဆိုတာနိဗ္ဗာန်ပါပဲ။ဝါရွဆောင်နိုင်သည်ဝါပို့နိုင်သည်ဟောတုဖြစ်ပါစေသတည်းဆိုပြီးတော့ကံတို့ကိုဆန်းတို့ယူကြတာပါပဲ။ တို့တော့ပြောရုံနဲ့နဲ့ဒီကံကောင်းနဲ့လွတ်ရုံနဲ့နဲ့လဲဥဒ္ဓဝိယမပြီးသေးဘူး။မပြီးသေးပါဘူးတခါကျွဲ။မပြီးသေးပါဘူးတဲ့အာသောတရားကဘယ်ကနေလို့ဘယ်လိုခွာရမယ်ဆိုတဲ့ဥစ္စာသိပြီးမှဒီခွာလိုက်မှသာရင်ဩဓာကုမနိဗ္ဗာန်ရောက်မှာပါလားဆိုတော့သီလူဒီဓာကုံအောင်လုပ်တဲ့သူဆိုတဲ့အဓိပ္ပာယ်ကိုသက်ရောက်မှသာရင်ဖုတ္တံမှာပါပဲ။အဲ့ဒါကြောင့် ဒီရစ္စာမျိုးကိုလေဒကာဓမ္မတွေသို့တော်ထွန်းသိရအောင်ဒကာသိကြိုးစားနားထောင်ပါပဲဒီဒကာဓမ္မတွေကလူတဲ့ကျမ်းကြဒကာဓမ္မတွေတရားထုတ်နေတဲ့ဒကာဓမ္မတွေခန္ဓာ၅ပါးရှိကြပါတယ်ဆိုတာလူတိုင်းသိခန္ဓာ၅ပါးရှိတယ်ဆိုတာလူတိုင်းသိပြီးဒီကာလနေတော့ အာသောတရားကဘယ်များကခိုးနေလို့ဒါကိုအောင်လို့ပါလိမ့်မလဲဆိုတဲ့မေးခွန်းဟာဆွတ်လာ။မှန်ပါဗျာ။
အာဘောတရားကဘယ်မှမကပ်ဘူးတရားဓမ္မတို့ခန္ဓာကိုယ်ကန့်တယ်အာဘောတရားပဲကန့်တယ်အဲ့တော့ခန္ဓာကိုယ်ကန့်နေတော့ခန္ဓာကိုယ်မပြတ်နိုင်လို့ရှိရင်ကံမြဲကခန္ဓာကိုယ်မပြတ်နိုင်လို့ရှိရင်အဲ့ဒါကြောင့်တရားဓမ္မတို့သေသေးချာချာမှတ်ရမယ်ဘုရားတိသာကိုယ်ွယ်ပူဇော်တဲ့ဆိုတာလေအလုံးပူဇော်ကိုယ်ွယ်ကြဖို့ဒီထားတာပဲဥစ္စံသောခန့်တော့ကနော်အဲ့ဒီကဲလို့တိသာကိုယ်ွယ်တယ်ဆိုတဲ့ဥစ္စာလေဟာဟောင်းပြင်တဲ့ဒါနပဲအဟောင်းပြင်တဲ့ဒါနပဲလို့ဆိုရင်တော့ဗျာဟောင်းပြင်တဲ့ဒါနဒီကားလို့ဆိုလို့ရှိရင်ဗျာအလုံးသောပုဂ္ဂိုလ်တို့ရှင်မျိုးဝယ်ရှိအောင်မြတ်စွာဘုရားလည်းတင့်တယ်အောင်ဆိုပြီးဒီကလာဓမ္မီးတွေလည်းလူတာပဲအင်္ဂလိပ်နဲ့ကွာမမှန်ပြီးဒီကရလာကုံကြခံပြီးစူးစမ်းတာပဲတခါတန်ဃာတွေလည်းထိုက်တန်ဃာတွေလူကဘုရားသမားလည်းထို့သူပဲစူးစမ်းဒါရီရဟဏတွေကြီးပဲဆိုတော့ဒဂရမတွေတဲ့ဒီရဟဏတွေလူတဲ့အလူဒီကားလည်းဆိုလို့ရှိရင်အာသောကုံမြင်လို့လူတဲ့လူဖြစ်ရမှာမှန်ပါဗျာအာသောကဘယ်ကပ်နေတော့မှန်ပါဗျာအန္တမှာအာသောတရား၄ပါးကပ်ကာမသွာဆိုတဲ့စာဒီခန္ဓာကိုယ်ကြီးက၅ပါးရင်ကာမကုန်ဖြစ်တယ်။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးခင်းတယ်လို့ရှိရင်ဒါကာမသွာ။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးမျိုးနောက်ထပ်ရခြင်းတယ်ဆိုရင်ဘဝသွာ။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးခင်းတယ်။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးမျိုးကိုနောက်ထပ်ရခြင်းပါတယ်ဆိုတော့ဘဝသွာ။ဘဝတောင်းတာဘဝသွာဖြစ်တယ်။ခဲတခါစဉ်းစားပါဦးနဲ့ဒီခန္ဓာကိုယ်ကြီးကိုအဲငါကငါဖြစ်နေလို့ရှိရင်လေဒိဋ္ဌာသွားမှန်ပါဗျာသဘောကျဒီကံနာကိုကြီးငါကငါဖြစ်နေဖြစ်ပါပါဒိဋ္ဌာသွားဖြစ်ပါတယ်တဲ့ဒီကံနာကိုကြီးကိုဒုက္ခသစ္စာလို့မသိပြန်ရင်အဝိဇ္ဇာသွားမှန်ပါဗျာဒါပြန်ဒီကံနာကိုကြီးကိုပဲမှီးနေတာမှန်ပါဗျာသာသောတရား၄ပါးပဲကတ်နေပါလိမ့်မှန်ပါဗျာအဲ့တော့ဓရမရေတဲ့လူတဲ့တန်းနဲ့ပေးတဲ့ကန်းနဲ့ဆိုရလဲဆရာကောင်းသမားကောင်းလမ်းညွန်ကောင်းပြုမှာဥပါအောင်ရေနေရာကြမှာနော်မှန်ပါဗျာရော့အင်းပေးလိုက်ရုံနဲ့လဲကုသိုလ်မရဘူးလဲရပါရဲ့အာသောတရားစစ်ကုန်ကလားဆိုတော့မကုန်ဘူးမှန်ပါဗျာဘယ်နေမှမသိတော့ကြောက်ဘယ်လိုဖြည့်ရှင်းရမှမသိတဲ့ဒီပဲရောက်မှန်ပါဗျာမရောက်ဘူးမှန်ပါဗျာဒါရတဲ့ညာနဲ့စဉ်းစားပြီးကလာကြည့်တော့မှဩကလျာဏမိတ်တလမ်းကောင်းပြတဲ့ပုဂ္ဂိုလ်လွန်ရေးကြည့်ပါလားဆိုတာပေါ်လာပါပါဒါပြာတော်တရားယခုရှင်းပြပါတယ်တဲ့ဒီခန္ဓာကိုယ်ကြီးကိုခင်းနေလို့ရှိရင်လေကာမသွာဒီခန္ဓာကိုယ်ကြီးမျိုးနောက်ထပ်ရခြင်းပါပါဒီခန္ဓာကိုယ်ကြီးကိုငါကုံငါပဲခင်းနေဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာလို့မသိရင်ဩဒါပြန်ဒီကနာကိုကြီးမှာဒကာဓမ္မတို့အာသောတရား၄ပါးခြံရနေပါလားမှန်ပါဘူးဘယ်လိုခြံရနေပါလဲအဲ့တော့ခန္ဓာကိုယ်မင်းနေတယ်ခန္ဓာကိုယ်မှာသူရေတော့မြေတွဲနေတယ်လို့ဆိုလို့ရှိရင်လည်းမလွယ်ဘူးမှန်ပါဘူးသူဘယ်မှာရေတော့မြေတွဲနေလဲမှန်ပါဘူးဒါပြန်ခန္ဓာကိုယ်ကိုမှဒကာဓမ္မတွေကဝိပဿနာဥသိပြီးဒီကလာဒီခန္ဓာကိုယ်ကြီးကိုမဖြစ်ဖဲနဲ့လူလိုက်မယ်ဆိုလို့ရှိရင်သူကကံမြက်ကံမှန်ပါဗျာဒါဖြင့်ဒီကံကကိုကြီးကိုဖြစ်စီရလိမ့်မယ်ဆိုတဲ့အိဗယ်ကိုရှင်းမှန်ပါဗျာဖြစ်စီရလိမ့်မယ်လို့ဆိုတဲ့အိဗယ်ကတခြားမဟုတ်ပါဘူးဒကာသမားကဝိပဿနာဆံရံရမယ်လို့ပြောမှန်ပါဗျာအလူရှင်းမျိုးရှိတဲ့အနေမှာဝိပဿနာဆံရံတဲ့ဌာနဒီသာလင်အမြတ်ဆုံးလို့သင်္ခုတ်ထုပါဠိတော်မှာကိုတော်တိုင်ဟောတာမှန်ပါဗျာအလူရှင်းမျိုးရှိရာတို့တွင်ဝိပဿနာသမထဥပဒနာခြံရံတဲ့ဒါနသာလျှင်အမြတ်ဆုံးဒါနဝါနိဗ္ဗာန်ပို့ဆောင်နိုင်တဲ့ဒါနအဖြစ်ဧကံဖြစ်တဲ့အမြတ်ဆုံးပဲဆိုသဖြင့်သမထဥပဒနာခြံရံရမယ်ဆိုတဲ့ဒါနကိုသေးသေးချာချာမှတ်ကြပါဦး။ဒါဖြင့်ဒကာဓမ္မတွေလည်းလူကျတန်းကျပေးကျကံကျဘုရားဘာသာတွေဖြစ်ပြီးဒီကာလနေတော့လောက်ကြတာပဲတဲ့သမထဥပဒနာဆိုတာမခြံရံလို့ရှိရင်ဖြင့်အလူရှင်မျိုးတွေမှာအမြတ်ဆုံးမှုဖြစ်တယ်သဘောပါကြဒါပြန်လူမှာဘာခြံရရမယ်ဆိုတာသဘောကြဘာခြံရသမဏဥပဒနာခြံရရှိရမယ်ညာနဲ့ခြံရရှိရမယ်ဆိုတာသေချာမှတ်ပါအဲဘာခြံရကြမယ်
ဲ့တော့ဒီခန္ဓာကိုယ်ကြီးကိုတရားဓမ္မတွေကဥပဒနာရှိပါလိမ့်မယ်ခန္ဓာ၅ပါးပါလို့ကြာဘူးဥပဒနာရှိလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ဒီခန္ဓာကိုယ်ကြီးမှာအဖြစ်ပြအိဋ္ဌာရေသင်္ခါရဒီအိဋ္ဌာလမ်းဆုံးတယ်ဆိုတာသိပြီအဲ့တော့သင်္ခါရဒီကလို့ဆိုလို့ရှိရင်ဖြင့်ပြုပြင်တာကသင်္ခါရဟုတ်လားပျက်စီးတာကပြုပြင်တာကပျက်စီးတာကဒါဖြင့်ဒီကန္နာကိုယ်ကြီးကအမေကမွေးလာသလားပြုပြင်တဲ့တရားတွေကပြုပြင်လို့ပေါ်လာလားလို့မေးတဲ့အခါကျတော့ဟောဒီဥပက္ခန္ဓာကကံစိတ်ဓာတ်ကပြုပြင်ပြုပြင်လို့ပေါ်လာခြင်းကြောင့်သူသင်္ခါရတရားလို့မှတ်ပါဘာကြဒီဘက်ကနာမခန္ဓာ၄ပါးဆိုတဲ့နံတရားတွေကအာယံဒွါရကပြုပြင်လို့ပေါ်လာ။ဒါပြန်သူလည်းသင်္ခါရတရား။ခန္ဓာယူဘက်ခန္ဓာကကံစိတ်ဝိဓုဟာရဆိုတဲ့အကြောင်းတရား၄ပါးကပြုပြင်တော့ပြုပြင်လို့ပေါ်တဲ့ခိုက်တံမှာသင်္ခါရလို့မှတ်လိုက်တာ။သဘောကျ။ဒီနာမခန္ဓာ၄ပါးကအာယံနဲ့မျက်လုံးနဲ့ဒီဘက်ကအာယံနဲ့မျက်လုံးနဲ့တိုက်မှာမြင်စိတ်ဆိုတဲ့နာမခန္ဓာ၄ပါးပေါ်တယ်။ကြာစိတ်ဆိုတဲ့နာမခန္ဓာ၄ပါးကြံစိတ်ဆိုတဲ့နာမခန္ဓာ၄ပါးသူတို့ကအာယုန်နဲ့ဒီသူ့ဂျွာရနဲ့ကြံတိုက်မှာနှစ်ခုတိုက်မှာပေါ်တာဘုရားဥမာလက်ခုလက်ဘွားနှစ်ခုရှင်ပြီးတကလာရိုက်လိုက်တဲ့အခါကျတော့ဘုလက်ခုပံထွက်လာတယ်ဆိုတာမရှိဘူးဘုရားဟိုသူပဲတဲ့ဟိုကအာယုန်နဲ့ဒီကခန္ဓာကိုယ်ကမျက်လုံးကြီးနားကြီးတို့နဲ့တဲ့ပြီးတိုက်လိုက်မှသာလဲနာမခန္ဓာ၄ပါးကပေါ်နေဒါဖြင့်ဒီတရားတွေကိုပေါင်းစုံခေါ်တော့သူလည်းသူများပြုပြင်လို့ပေါ်သွားကြောင့်သူပါခေါ်ကြသင်္ခါရတရားဒီနာမခန္ဓာလေးပါးလည်းခုနကအာယုံဒွါရနှစ်ခုကပြုပြင်မှပေါ်ခြင်းကြောင့်သူပါခေါ်ကြဟောဒါဖြင့်တရားဓမ္မတို့သဗ္ဗေသင်္ခါရဖြစ်သွားသဗ္ဗေသင်္ခါရဖြစ်ပါပြီတရားဓမ္မတို့သဗ္ဗေလုံးစုံသောဆိုတော့သူတို့ပေါ့ဗျာဒီတရားတွေဒီကားလို့ဆိုရင်နဲ့သင်္ခါရတရားတွေဖြစ်ဒါဖြင့်သင်္ခါရတရားတွေကိုဒကာဓမ္မတွေအသိပြီးဒကာလာနေတော့သင်္ခါရတရားတွေဒကာဓမ္မတို့သိပြီးသားတယ်သဗ္ဗေသင်္ခါရဘယ်လန်းဆုံးဟောသင်္ခါရတရားအနိစ္စလန်းဆုံးတယ်ဆိုတာခန္ဓာကိုယ်ကြီးကအနိစ္စနဲ့အနိစ္စလန်းဆုံးဆုံးနေပါလားခန္ဓာကိုယ်ကြီးကအနိစ္စပဲလမ်းဆုံးနေတယ်ဆိုတော့ရှင်းရကြပါဩဒါပြန်ဘယ်နဲ့ကြောင့်အနိစ္စလမ်းဆုံးပါလိမ့်မလို့မေးတော့မှဒကာကျွဲတို့ဥလာကုတို့ပေါ်သေးဘူးပေါ်ပါဘူးဗျာသင်္ခါရတရားမို့ဗျာဘယ်လိုပေါ်လာပါလဲသင်္ခါရတရားမို့ဘယ်လမ်းဆုံးဒါဖြင့်တို့တသံနေရာလုံးနေခဲ့တဲ့နေခဲ့တဲ့ခန္ဓာကြီးကသင်္ခါရတရားကပြည့်ပြင်းလာရဲ့အနိစ္စဆိုတဲ့တရားကဖြစ်ချလာသင်္ခါရတရားကအနိစ္စဆိုတဲ့တရားဒါဖြင့်ကျွတ်တော့ဟာတောင်ဖို့တောင်ဖို့ဖြစ်အမြချတယ်ရလို့နေ့လေကျတော့ဖုတ်ကောင်းတွေကဖြစ်ချဆိုတော့ဒီတောင်ဖို့ဒီကဖြစ်လိုက်ပြက်လိုက်ခင်းနေမှာပဲသို့သူပဲတဲ့ခန္ဓာကိုယ်ကြီးမှာငါကဖြစ်ပြက်ပဲရှိတယ်ယောက်ျားမင်းမှမရှိခန္ဓာကိုယ်ကြီးမှာပါရှိပါလိမ့်မယ်ယောက်ျားမင်းမမရှိပါဘူးဆိုတာမသေးကြလားအေးသေးကြတော့ဒီချမ်းတော့ခန်းတယ်ပါသေးချမ်းမှတ်ပါကိုရေးရတဲ့နေရာမှာတော့ကြီးနေတယ်ဆိုတာမှတ်ပါကောင်းနေတာဖြင့်သင်္ခါရတရားပဲလွန်းဆုံးအဲ့ဒါကိုသဗ္ဗေသင်္ခါရဆိုရင်ဒီနှစ်ခုဆိုပြီးအောင်းမလိုက်ဘူးအနိစ္စဆိုလို့ရှိရင်လည်းအော်ဒီနှစ်ခုမရှိတာဆိုသဗ္ဗေသင်္ခါရဆိုတာဒီတစ်ခုပေါ်လာတာဆိုတာအနိစ္စဆိုတာကမရှိတာဆိုတာတော်တော်နေရာကြဘူးဒီကဲဩဒုက္ခနာကြီးကလူတုံးကခန္ဓာကိုယ်ကြီးကသဗ္ဗေသင်္ခါရခန္ဓာကိုယ်ကြီးကယခုခါမှာမရှိတော့ဘူးဩအနိစ္စခန္ဓာကိုယ်ကြီးပါလားဘုံမှာကြောင်းမှာသင်္ခါရကော်ဖီတွေပါတဲ့တိုက်တုံးကကြလိုက်နေတိုက်တုံးကသွန်ဇန်တွေလောင်းတုံးကသင်္ခါရခန္ဓာကိုယ်ကြီးကအနိစ္စမှလမ်းဆုံးခဲ့လို့အခုရှိသေးရဲ့မရှိတော့ဘူးဆိုတာသိနေကြတယ်အဲ့ဒါလေးကိုဘုရားသခင်ကိုရမကြီးကမင်းတို့ကအာသောတရားကိုမြင်ရင်လို့ရှင်ယရာအရင်မရှိတော့ကံနဲ့ပညာရဥပဒနာပညာဖြင့်ပတ္တိရှိလိုက်ဒီသင်္ခါရတရားကြီးပြတ်တာအနိစ္စရောက်တာကိုမင်းတို့ပညာနဲ့ရှိလိုက်ပါ
Phó chá. Tính nhanh này chạy đó. Dược lê đi hả lê. Nhìn lại. Lúc lại. Nhìn lại lúc lại sở đó. Nhìn lại yêu quả nhìn bị chụp gọi là. Lúc lại yêu quả bê xa thô là. Đó là tình đá ra gặp dư dương nó xa thô là. Đi đây mà nếu. Ồ đá bê. Đó gắn là ủy chân đồ đi á lông đi á nà rà gà rà mà rà. Ý ngá là rà yục đi nàn đi xì đi. Vâng lưu dâu mà chì bà lê mà nè mê rè khá chà rà. Tình khá rà dì á mục chà. Anh đi xà lăn xung kè rè. Yabu bà nè dì á nà rà. Tình khá rà dì á nà dì á nà nì rà bè. Yabu bà nè dì á nà. Dì dì á rà rà bè lăn xung. Ồ đà bè dì á nà yên lè. Yabu. ชอบแก่ชอบแก่ตอนนี้ชุบก็อย่างนี้นอกจากอัธุแก่ตังค์ก็ขอบัวอย่างนี้ครับเนี่ยวานะเตียนานี่จ้ะตังค์ระเตียนานี่จ้ะอโตจายานานี่ล่ะขณะไปเป็ดตาเว้ยเอ้ยแกรู้ยราจินคาเนี่ยตังค์ระเตียเป็ดต้อคาเนี่ยปัญญาอ่ะปัญญาเนี่ยปัตติจิไปบาปัญญาไม่จิไปเด้อเนาะ ပဂရိမျက်လုံးနဲ့တော့မကြည့်လိုက်ပါနဲ့တဲ့သင်္ခါရတရားပြတ်တာဘယ်နည်းမှမြင်နေဘူးသင်္ခါရတရားပြတ်တာမြင်နေကြရတာအကျင့်ခံနဲ့ပညာရပညာနှင့်ပတ္တိရှိပါဘာနဲ့ရှိကြပညာနဲ့ရှိလိုက်တော့သင်္ခါရတရားတွေဘယ်နဲ့ဖြစ်ရလိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဒီလိုမနေဘူးလားဩဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နေတော့ ဒီကရမတွေကဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နေတော့ဒီကကာမသောကဒီဖြစ်ပြကြီးတော့မလို့ခြင်းဘူးဆိုတော့ငါအာသောကာမသောကုံသွားမကုံဘူးလားနောက်ဘဝလည်းဒီသင်္ခါရတရားဒီလိုဖြစ်ပြနေဦးမှာပဲဆိုတော့ဘဝသွားပါဘူးဒီအကြည့်ကဖြစ်ပြနေတာပဲဆိုပြန်ငါကုံငါဟုတ်သေးရဲ့ဟုတ်ပါဘူးအဲ့ဒီဒိဋ္ဌာသွားရခုအသိနဲ့ပဲကုံသွား ဖြစ်ပြနေတာဒီဘာသစ္စာတော့မေးလိုက်တယ်ဟောဒုက္ခသစ္စာသိပြန်တော့အဝိဇ္ဇာကွာကုန်သွားတော့ဖွတ်တယ်ပါပါဘာငေးတော့ဖွတ်တယ်တော့ရကြွေအမနာဖွတ်တယ်တော့ပြီနော်အဲ့ဒါအာသောတရားကုန်ဆိုလိုက်တာငါတို့ဒီကားလေးသတိချင်းဖြင့်ပညာနဲ့ခန္ဓာကြည့်တော့မှာအာသောတရားကုန်တယ်ပညာနဲ့ခန္ဓာကြည့်လိုက်တော့ ဒီညာနဲ့ခန္ဓာကြည့်လိုက်တော့သေတိချာချာမှတ်ကြပါဒကာဓမ္မတို့ကလေးတွေသင်တယ်လို့သင်နေတာနော်ဒီတရားကသူကံသေးဘူးဟာလာလုံးလိုက်လို့ဖြစ်ပေါ်လာသူကအာယုံတော်ကလုံးလိုက်လို့ဓမ္မခန္ဓာ၄ပါးကဖြစ်ပေါ်လာဖြစ်ပေါ်တဲ့အခိုက်အတန့်ဘာခေါ်ကြမလဲဖြစ်ပင်မဲ့လေသူ့မှာလေဇာတိဇရာမရဏကပါလာတော့ပြည့်ပြည့်သွားချင်မရဘူးလားပြည့်သွားတော့ဘိုးတဲ့ဖြစ်ပေါ်လိုက်ပြည့်လိုက်ဖြစ်
င်းပြိပိဒတိုင်မှာအိဋ္ဌာဆိုလည်းသူပဲဖြစ်ပြီးပြည့်ရတဲ့ဒုက္ခဆိုတာလည်းသူပဲမဖြစ်ပါမပြတ်ပါစေနဲ့လို့တောင်းတာကြောင်းကြလို့ပေါ့မင်းအရောကြောင့်အနတ္တပဲဖြစ်ရတာလေဒကာရမတို့ဒုက္ခသစ္စာပေါ်လာတာပြည့်ရတာလေအဲ့ဒါကြောင့်ဒီလိုရှင်းလိုက်တာပေါ့သေမလို့ပေါ်လာတဲ့အနာနဲ့ဒီနာနဲ့သေသွားတယ်နဲ့တွက်လိုက်တာသေမလို့ဖြစ်တဲ့အနာကိုလည်းဒုက္ခတဲ့သွန်းမလားဒုက္ခတဲ့သွန်းမလားရှင်းတော့ရှင်းနေသေးတယ်မသေသေးပါဘူးသို့တော့အသေးနာပေါ်လာပြီဆိုတော့သေဖို့ရနာပေါ်လာပြီဆိုတော့အားလုံးကစဉ်းစားကြည့်ပါဒါအကြိုက်တာဖြစ်နိုင်မဖြစ်နိုင်ဘာလို့သေဖို့အနာပေါ်လာသေဖို့အနာပေါ်လာတာဘယ်လိုဘုန်းပါစီရရှိဒါဖြင့်သူလည်းဒုက္ခသက်သာနောက်တခါကိုယ်ရှိတယ်မှညာနဲ့ကြည့်လိုက်တော့သေသောပြန်တယ်ဘာသက်သာဒါဖြင့်ဖြစ်ပေါ်တာကသေနာပေါ်တာပဲပြတ်တာဒီသေးတာပဲဆိုတာသဘောကျအဲ့ဒီဖြစ်တဲ့ဒုက္ခသစ္စာကြီးကိုညံပေးတဲ့ကာလဒီဒုက္ခသစ္စာကြီးမှလွတ်ခြင်းပြုတ်ခြင်းယွံခြင်းမုံခြင်းပြင်းရည်ခြင်းရှိသည်ဖြစ်ပါ၍ဤစေတီတီထားပြီးအများကိုးကွယ်ရမိမိကိုးကွယ်ရအများကိုးကွယ်ရကိုဒီဖြစ်တဲ့ဒုက္ခသစ္စာကြီးကိုအမှန်မြင်ပြီးဒါလွတ်ခြင်းလို့ဒီရဲ့တော့တီထားကိုးကွယ်ပါတယ်လို့စိတ်ပြောင်းပြန်ပါဘုရားအာဘောကုအာဂုတ်ရာကြသဘောနဲ့မှတ်ကြစမ်းပါဒကာရမတို့လည်းတော့ခန့်တို့ဦးချမ်းတို့အကြောင်းပြုပြီးဒီကာလဒီတရားပေါ်လာရ
လို့ရှိရင်ဥပဒနာဆက်ပြီးဟောဖို့ပါပဲဘုရားတော်ကဥပဒနာစေသဘောကြဒါဖြင့်အာဂေါတယကုံညာနိဗ္ဗာန်အာဂေါတယကုံညာဆိုတာနိဗ္ဗာန်အာဂေါတယကုံညာဆိုတာနိဗ္ဗာန်ပဲဆိုတော့အခုခန္ဓာကိုယ်ယရာပညာယပတ္တိနဲ့အနိစ္စရသဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားအနိစ္စလမ်းဆိုအဲ့ဒါပညာနဲ့ကြည့်တော့အာဂောကုံသဗ္ဗေသင်္ခါရအနိစ္စကိုဘာနဲ့ကြည့်ကြလဲပညာနဲ့ကြည့်လိုက်တဲ့အတွက်ဘာကုံသွားလဲဩဒါဖြင့်ဒုက္ခနဲ့လိုချင်တာငါဥစ္စာနဲ့လိုချင်တာအာဂောတရားကုံကပါလေဆိုတော့မကြည့်ရင်တော့မကုံပါဘူးပညာနဲ့မကြည့်ရင်ဒါဖြင့်တရားဓမ္မကိုပညာနဲ့ကြည့်မှသာလဲကုံနေဆိုတော့ဒီဟာကြီးကုံကျင်လို့တပည့်ရတို့ဒီဖရာကိုဒီသာကိုယ်ပါ යි ဒီစံတွေကိုပြီးလိုက်ရှင်းနေတော့အလုံးစုံယောဂီတွေသူတံပါ යි အဲဒီသံဃာများကိုလည်းထိုက်တန်တဲ့လူတံတွေသူတံပါ යි ဆိုတဲ့ဥစ္စာဘာလို့ကျင်လို့လို့ဆိုတော့ဒါကုံကျင်လို့ဒါကုံကျင်လို့ဆိုတော့တရားဓမ္မတို့ဒီဟာကိုသိတဲ့ညာမရှိဘဲနဲ့မကုန်ဘူးဟောဒီသိတဲ့ညာနဲ့တပည့်တော်တို့ဒီဒီခန္ဓာသင်္ခါရတရားပြတ်တာကိုအမှန်ကမြင်ပြီးဒီကာလနေသောကြောင့်အာသောတရားကုန်တဲ့ဟောဒီအာသောတရားကုန်ညာဖြစ်တဲ့အာသောတရားကုန်ညာဆိုတာဒကာဓမ္မတို့နိဗ္ဗာန်ပဲအာသောတရားကုန်ညာဆိုတာနိဗ္ဗာန်ပဲဆိုတာသိကြဘူးဒါဖြင့်အာသောတရားကုန်ညာနိဗ္ဗာန်ကိုရောက်ရပါလို့ဤဆိုတဲ့ဥစ္စာသည်ရောက်ရပါလေဆိုတော့ဘယ်သူမှပို့မှာမဟုတ်ဘူးဒကာရမတို့ခေါ်ရညာမြင်ရတဲ့ပုဂ္ဂိုလ်မှဒီညာကပို့ဒါသိချာစဉ်းစားပါဒီစကားအမှန်ရေးကြည့်တယ်ဘုံရရောက်ရပါလို့ဤဆိုတော့ညာကမပါတော့ညာပို့မဲ့ကတော့ကမရှိတော့ပို့မဲ့မက္ကင်ကမရှိတော့ဒကာသက်ပဲစဉ်းစားကြည့်ပါတဲ့ကိုယ်တန်တန်ဒီမက္ကင်ကမပေါ်လာဘူးဒါနဲ့ပုံမှန်တရားရှိသေးရဲ့အပြောသာရှိမှာပဲပုံမှန်တရားကိုယ်တန်တာမပေါ်လာဘူးဘောကြဒါပြန်ကိုယ်တန်တန်ယခုခန္ဓာကြီးပြန်ပြီးဒီကလာကြည့်လိုက်တော့သင်္ခါရတရားတွေပြတ်တာဖြတ်နဲ့ပြည့်နေတာမြင်တော့မှအဲဒီအာဂေါတရားကမြင်လိုက်ပြီနဲ့တကယ်လည်းဒီအာဂေါတရားတွေကဒကာအောင်ရှိသေးရဲ့မရှိတော့ဟောဒီအာဂေါပုံညာကိုတတိတော့ရောက်ရပါလိမ့်ဆိုတော့ကိုမှန်းနေရှိတယ်မနာပါဘူး။ဘောကြ။မန်းကြီးကသူများပြောတယ်ရမန်းတာလားလို့မေးလိုက်တဲ့အခါကျတော့ရမန်းတာမဟုတ်ဘူး။ကိုယ်တဏ္ဍာမကိုဒီခိုက်တာမရှိတဲ့သူတို့မရှိရင်ချမ်းသာနေတာပဲ။ကာမတောဆိုတဲ့လောဘမရှိလို့ရှင်းဘယ်မှပြည့်စုံသွားခြင်းနဲ့ဖြစ်မရှိဘူး။ဘဝတောဆိုတဲ့လောဘဘုံကတောင့်တဲ့လောဘကမရှိဘူးဆိုလို့ရှိရင်လည်းဘာမှပြာရခက်ဆရာမလိုတော့ဘူးဒိဋ္ဌိတော်ဆိုတာလေဒီခန္ဓာကြီးကသင်္ခါရတရားပြတ်တာမြင်သဖြင့်ပဲဒိဋ္ဌိတော်ကရှိသေးရဲ့ငါကငါဟုတ်သေးရဲ့အသင်္ခါရတရားပြတ်နေတာဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ခဏကဟောလိုက်ခြင်းဒုက္ခသစ္စာသိတဲ့မသိတာကအဝိဇ္ဇာဘူးသိတော့အဝိဇ္ဇာကလည်းချုပ်ဘူးမချုပ်ဘူးလားအဲ့တော့တပည့်တော်ဟောဒီလေးခုပုံတဲ့နေရာကိုရောက်ရပါလို့ဆိုတော့ဟောဒီကြီးတွေငင်းရပါလို့ပြောတယ်ဒါတရားဓမ္မတော့ဟောဒီနှစ်ခုကယာဂမိသဘောကြမရလို့ရှိရင်ဒေါသမိရလားမင်းအင်းဒီကအဝိဇ္ဇာသောကမောဟမိသဘောကြဒါဖြင့်ကာမသောကဘောဟသောကဒိဋ္ဌာသောကလောဘမိအဝိဇ္ဇာသောကမောဟမိဩဒီမိတွေငြိမ့်တာဘာခေါ်ကြဒီမိတွေငြိမ့်တာနိဗ္ဗာန်လို့သိသဖြင့်ဩတို့ဒီကဒီသင်္ခါရတရားတွေကိုအဖြစ်ပြညာနဲ့ရှိလိုက်တော့မှအာသောတရားကုံညာဆိုတော့ဆိုသူတို့မရှိတာပါလားသူတို့မရှိတာဘာခေါ်ကြအဲသူတို့မရှိတဲ့ရှိကိုတပည့်တော်အခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်ရောက်ရပါလိမ့်မယ်အခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်အစအဆုံးမရှိတဲ့နိဗ္ဗာန်ဘေခကာလမှာအာသောတရားနဲ့အာယုံမပြုနိုင်တဲ့နိဗ္ဗာန်ကိုတပည့်ရတို့ကျင်နေများနေတော့သာသမိကုသိုလ်ရှင်တွေရောဓမ္မမိတ်ဆွေတွေရောရောက်ရပါလို့ဤဆိုတာဒီကိုကိုယ့်ဟာကိုချောအောင်လို့မှရောက်တာသဘောပါကြအင်းသူများချောအောင်လို့ရောက်ကြလားကိုယ့်ဟာကိုချောအောင်လို့ဒါဖြင့်ဤကဲတော့တဲ့ဒေဝိသောကိုသ
Chứ biển bí đề gái là lưu đăng bê căng nhà rè, dàn nà gu tù xê nà rô chào. Thế bí đề ý khăn nà gu đốc khá bê xà chí gu, ý khăn bí đề gái bí đề nhà nè, à gó đi à khít đà công đà gu, thế bí đề lưu quá mái chí xin, nè răng công đề, lâu gu, lâu bí đề gái là, nè răng nhìn nè, nè bàn yà vá lô ý lô, thế thế gà nhu à. Vá ông cho thông bí chí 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 đại đa na lưu ra câu của là đi ra đó đi ra cùng nhà với gì mà nếp văn lúc đó là ai xem này ra câu của đó mà nếp gì du biếu nếp gì mà lưu đó lưu em mà đã cùng ra cháu đại na lưu ra đó đi ra cùng nhà nhớ bà lúc đó là lâu nếp ra câu của là nhớ mà nếp ra là du của lâu em cùng thiên nhà ấy đó là ta lưu ra bậc quả là ác ôi địa công nhà vụ chống bị ông chống mà ra riêng đấy cái đó mà được vũ vật ta đà nà chứ mà đà nà ra đà nà bà bà đà nà bà nếu mà lời xin thì vũ vật đà nà chết bà bà ấy đấy cà mà dô anh đi khăn nà dì khiêm bì đi khăn nà dì ăn đề khiêm bù nghe anh ra cho vũ vật ăn đề khiêm bù bê chêm bù chú vũ vật đà nà chứ đi khăn nà dì nếu nào dìa chân lô nó bố hà là đi khăn đá rè công đá chí xa chán lô xô lê xìm bố hà thua chết bó bố tà rà nà bà xìm hà bè ế đó đi rì thà thua gà lê ngà lô yên ngà yà mà bè xô lê rì thà thua lê lạnh bố rì thà thua gà lê mà bì rè đó nó bố hà lù công đá công xìa bà lô yì xô bè nà bố rì thà thua gà lê mà bì rò bố rì thà thua gà lê bà đá bè á thua nè gà lô bà mà lạ đá bè á thua nè gà lô đè lô lưu chết chân lưu chân chân ta về tên gà ra nơi xa lưu giả ra tên nhà bác trí này chi bí đi gà là lúc bà chi bí lúc đó mà à gó đi à cùng ế đi gú cùng nên đi à gú chân bí đi gú yếu chí yếu bao chí bao à bà lưu ý lưu chân bí à đó rõ yế chí nó đó rõ có yế chí đấy sở ra chân gà ra mà lưu bây lê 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 đã lưu quá rồi mà cho nên cái gì vậy? Thằng lão biểu anh, bây giờ biểu rồi xin đó, nó biểu bao nhiêu? Anh sao có biểu biểu anh mà xin bao nhiêu anh mà nó đi mà mua lưu biểu bây giờ là quăng ra lê lê này xin thế, cái này bây giờ sửa lên thì à vào đi chết đó. Nhà anh lê gì bao? Sửa lên thì à vào đi, sao tôi sửa cho nó sửa ra ngay đi, ông ấy nói cho nên bao nhiêu mà nó mới nên cắt bao nhiêu? Xem mà là, ai ra cho? À có đi à cùng nhà sửa ra, u bao giờ này chú bị đi cả là miền đâu mà, ê thì cụ chú để khai rằng là à có là mình, thế nên là à bên u bao giờ này nhà nghe bê thay, ê bê đó là cụ khán nhà cụ đấy mà, ô cụ nhân dân phải à đi cụ à, à có cái này khi đã chú cả này, nhân dân phải à mua lấy à đi đấy, thì nhân dân phải à mua sửa chữa cụ, giá lâu lâu, lâu đam bài, chết rồi, biến lại bà, biến lại bà. Thì chứ mà chẳng là đâu khăn đâu sức chẳng bộ yếp bạc. Đúng không chứ? Thế nên ý đám mê bông nhà á dọa khả nhà hoa hoa đục sở ra vụ sạch hẹn. Ý đám mê bông mê rì rà ý đám bông nhà ý phải á tì xa cố quả rẻ cú thủ đi. Á dọa khả nhà á dọa đi á lê bà rì bông nhà gồ hoa nhớ xong nhanh đi. Hoa đục sẽ bà dê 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 sở ra hoa đi nhà ngay nhớ xong. Bởi vậy nhớ xong bê mà rì. Nhà ngã yếu xong bê mà thế rồi, nhà ngã lưu lưu bò ra rồi. Nói sao vậy là tình khá ra mẹ, nó có bê tình khá ra, nói sao mẹ mà bò là. Nó cũng bò là ra hậu kìa. Nó cũng bò là ra rồi, cả mắt ta đã nhà ngã bò là. Càng càng như vậy, dân chí bí dù ra nên nhà ngã ra chưa bò là. Thế nên ngã, bú bà con anh nhà bò là ra. Mà bò là ưu sở là bê giám lưu ra. Thế là chó. Qua ủ bác là nhà này ưu sĩ bị chi xa cô vừa phải lúc chống chào. Thôi chứ, cái đó là nó yêu chi mẹ vi. Đi đây là khá đại đó mà đi cả. Tôi trở lại bảo lúc sử bị ủ bác là gì khó khăn. Thế cho tôi đi nhà nó chi đây khá đại này. Nhà nó chi bị nế đó. Phân ngã đó thì à tôi đi à cung ngã bà bè. Cung đó là cổng chi dân bà chú đó. Đúc khi là đúc khá tất xa bè lực dạo chi bì. Thế là nếp bình thì đúc khi. Thế là chú tôi chi đó khá này đúc khá tất xa này nếp bình thì nhìn mùi ảo. Nhìn mùi ảo mà đó.
ဒဂါရမတို့ဘာလို့အောင်မရအောင်အဲနိဝေယအောင်မှဆိုတော့ဒီဒဂါရမတို့သင်္ခါရဒုက္ခကြီးသင်္ခါရပြက်သွားတာကဒုက္ခပြုပြင်တာကသင်္ခါရပြက်သွားတာကဒုက္ခတူတူရောမဟုတ်လားပြုပြင်လို့ပေါ်လာတာကပြက်သွားတာကနင်းဒါဖြင့်သဘေသင်္ခါရဒုက္ခတော့ဝင်သွားဒုက္ခသစ္စာပြက်သွားဒုက္ခသစ္စာမဖြစ်သေးဘူးလားအဲဒုက္ခနုခန္ဓာငါးပါးဥစ္စာနုခန္ဓာငါးပါးဘာသစ္စာပါလဲကြည့်လေသဗ္ဗေသင်္ခါရဒုက္ခလို့လည်းဟောတာသဘောကျဒုက္ခသစ္စာကောင်းဖြစ်သေးဘူးလားအဲ့ဒီဒုက္ခသစ္စာကြီးကိုပြည့်ကျင်သေးလားပိုက်ကျင်သေးလားနောက်ထပ်များသုံးချကျင်သေးလားမေးမနဲ့ပြောမချကျင်လို့ရှိရင်သူတော်တော်မုန်းတာသူတော်တော်မုန်းတာဒီမချကျင်လို့ရှိရင်သူတော်တော်မုန်းတာပြီအဲ့ဒါဒီကားလို့ဆိုလို့ရှိရင်သာနိဗ္ဗာန်ကြီးဒုက္ခဒုက္ခဖြစ်သွားပြီတဲ့ဒုက္ခသစ္စာကြီးယုံပေါင်းခြင်းွေပြီးထူတန်းပါရဲ့လို့ပြောပါလေ။ဘယ်အားလုံးတစ်ပွဲလုံးလိုက်ကြ။တပည့်တော်တပည့်တော်မာရသည်ဒီဖရာကိုဒီသာကိုကိုရသောမဲ့ခြင်းမလိုခြင်းချင်းရှိသည်ဖြစ်ပါ၍အာဂေါတယကုံရာကူသာရောက်လိုခြင်းရလိုခြင်းဖန္တာပြင်းပြသည်ဖြစ်ပါ၍ဒီသာကိုကိုပါဤရှင်ဘုရားဒါကိုညင်းဝေးပိဋကလဒါကြီးကိုညင်းွေပြီဒါမလို့ကျွန်တော်ကိုဒီဘုရားကိုအများကိုပဲအောင်ဒီသာဒီသာကိုပဲတယ်ဆိုတဲ့အိဗာကိုခန္ဓာမလို့ကျွန်တော်ဒီသာကိုပဲဒီသာကိုပဲတဲ့နိဗ္ဗာန်ညာနဲ့နိဗ္ဗာန်သွားမလို့ကိုပဲနိဗ္ဗာန်ညာနဲ့ဖရာပြည့်ပြင်တာဒါဒါဖြင့်နေရာကြပါဘီတရားဓမ္မတို့ရှေ့ပြည့်တတ်ပါဦးနဲ့အထာနိဗ္ဗာန်ဒီဒုက္ခေသာဖြစ်ဖြစ်တာလေနိဗ္ဗာန်တည်းညင်းွေဒါနိဗ္ဗာန်ညာတကသိဖြစ်လာပြီ။ဒီဟာဒုက္ခဖြစ်သွားပြီ။ဒုက္ခရဲ့နိဗ္ဗာန်တည်းဖြစ်သွားပြီ။ဘယ်နဲ့တော့ပညာရပတ္တိပဲဖြစ်တယ်။ဘယ်နဲ့ကတော့ဇရာပညာပတ္တိပဲဖြစ်တယ်။အခုတော့ဒုက္ခနိဗ္ဗာန်တည်းသွားဖြစ်တယ်။သဘောကျ။ဘာဖြစ်သွားလဲ။ဘယ်နဲ့တော့ကတော့ကိုဇရာပညာပတ္တိဆိုတော့ဥပက္ခဏညာနဲ့ကပြန်တယ်ဘုရားနိဗ္ဗာန်ညာနဲ့မြင်တာမှန်ပါဗျာသဘောကျဘယ်ညာနဲ့မြင်ပါလဲနိဗ္ဗာန်ညာနဲ့မြင်တယ်ဆိုတာသိကြလားမှန်ပါဗျာခဲဒါဖြင့်နိဗ္ဗာန်ညာနဲ့မြင်ဒီတရားအောင်လဲကိလေသာအာရောတော့ပုံနာမှာပဲတဲ့ဘုညင်းွေတာတော့ဆိုတော့ရှင်ဒီခန္ဓာကြီးညင်းွေဒီဒုက္ခသစ္စာကြီးညင်းွေဒုက္ခသစ္စာခန္ဓာကြီးညင်းွေတော့ကာမသွားကလည်းဒုက္ခသစ္စာခန္ဓာကိုယ်ကြီးညှင်းွေတော့ကာမသွားရှိသေးရဲ့။ဘိုးဘွားလည်းဒုက္ခသစ္စာခန္ဓာကိုယ်ကြီးပဲရမှာဖြစ်နေတော့ညှင်းွေနေတော့ဘဝသွားတာ။ဒီခန္ဓာကိုယ်ကြီးညှင်းွေနေပါတယ်ဆိုတဲ့ကိုကငါ့ကိုငါဟုတ်သေးရဲ့။မဟုတ်သေးတာတော့လည်းချုပ်တာ။ဒီခန္ဓာကိုယ်ကြီးကဒုက္ခသစ္စာလို့သိနေတော့ဝိဇ္ဇာရှိရင်မသိဘူး။အခုတော့ဝိဇ္ဇာနဲ့သိနေတော့ဝိဇ္ဇာသွားကလည်းချုပ်။ဒီလိုညှင်းအောင်ချုပ်လိုက်ကြည့်လိုက်ပြန်တော့လေကြည့်လိုက်ပြန်တော့လေဒကာရမတို့နိဗ္ဗာန်ညာနဲ့လူကြပါဘူးခဲလိုက်ကြတပိတော်မတို့ဒီဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာအမှန်ဖြစ်ဟုသိသောနိဗ္ဗာန်ညာဖြင့်ပြင်းပြ၍လူသားပါ၏ဒီစေတီကိုသိထားပါ၏အများကိုယ်ွယ်ရန်ထောက်လုပ်ထားပါ၏အရှင်ဘုရားခန္ဓာငင်းငွေလို့သွားကအာသောတာလက်ကုန်သေးတယ်ခန္ဓာငင်းငွေပြီးတကလားဒီစေတီသိထားပြီးတကလားငင်းငွေတဲ့ညာနဲ့စေတီသိထောက်တပတ်ခန္ဓာဒီဆောက်တာပြီးငင်းငွေတဲ့ညာနဲ့ဒီဆောက်တယ်လို့မှတ်ထားပါတရားနှလုံးသွင်းကြတရားနှလုံးသွင်းကြဒီဥစ္စာခန္ဓာညာရောက်နှလုံးသွင်းကြပါနော်ဘုဒ္ဓနိဗ္ဗာန်ကြီးဒုက္ခေတော့ပြီးတော့ပြီတဲ့နှစ်ချက်ပြီးတော့ပြီမနေ့ကတက်နံပါတ်ကသဗ္ဗေသင်္ခါရအနိစ္စကိုယရာပညာပတ္တိနဲ့ကြည့်ကြကဥပဒနာညာဒုက္ခေနိဗ္ဗာန်တိဆိုတာကနိဗ္ဗာန်ညာခန္ဓာ၅ပါးကဒုက္ခသစ္စာနိဗ္ဗာန်တိကနိဗ္ဗာန်ညာ
ဧတံမေကောဝိသုဒ္ဓိယဖြစ်ဖို့လူသေးတယ်မှန်ပါဗျာဒါတကယ်စဉ်းစားကြပါဘာလူသေးတယ်မှန်ပါဗျာဧတံမေကောဆိုတဲ့ဥစ္စာကဒါကမက်ဆေ့ဖြစ်ရမှန်ပါဗျာသူကဝိသုဒ္ဓိယဖြစ်ရမယ်ဝိသုဒ္ဓိဆိုတာကကိလေသာအငြိစေတဲ့မှာအလုံးစုံကန့်ညစ်ခြင်းမရှိတဲ့စင်ကြဲတဲ့သူကနိဗ္ဗာန်ဖြစ်ရမှန်ပါဗျာသဘောကျလားမှန်ပါဗျာဒီကဘာဖြစ်ရမလဲဧတံမေကောဒီဘက်ကခန္ဓာကဘာဖြစ်ရသူကဝိသုဒ္ဓိဖြစ်ရသူကနိဗ္ဗာန်ကိုဖြစ်ရအောင်ဒေဥ္စာဒဂရမတို့နိုင်ရနေနဲ့ကျန်တဲ့သေချာနာထောင်ညမှာသူကဝင်ခုနှစ်ချက်ပြီးသွားတာကသဘောကျကြသင်္ခါရအသဘေသင်္ခါရအနိစ္စဇရာပညာပတ္တိကတိဏ္ဏမညာဒါဥပဒနာသမားမှမှာတိဏ္ဏမညာနဲ့စနောက်နိဗ္ဗာန်မှာညာတက်ခြင်းတော့ဒုက္ခေနိဗ္ဗာန်တိလောကအထာနိဗ္ဗာန်တိဒုက္ခေဟုတ်လားဒုက္ခေကိုနိဗ္ဗာန်တိနဲ့တွဲရဒါဒုက္ခသစ္စာဖြစ်သွားပြီဒီကလားဒီဖြစ်ဒုက္ခပြဒုက္ခပါလားလို့ငင်းဝဲတဲ့ညာနဲ့လှူအောင်သဘောကျကဲတတ္တရာအချက်ကတော့ဝိသုဒ္ဓိယာနဲ့မက်ကောမက်ကောဒီအမက်ကံကသူကမက်ကံ၈ပါးဖြစ်ရသူကဝိသုဒ္ဓိဖြစ်ရဝိသုဒ္ဓိဆိုတာဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်သမှာနိဗ္ဗာန်ဖြစ်တယ်သဘောကျဝိသုဒ္ဓိကဘာပါလဲမက်ကောကမက်ညာဝိသုဒ္ဓိကမက်ကောကအဲဒီကြအောင်ဓမ္မတွေဒါအလုံးစင်နဲ့ပါသွားတဲ့တရားလို့မှတ်လိုက်သမှာဩတဏ္ဏဘက်ကဘာလို့အောင်မှာတော့ဆိုတော့ဖြစ်ပြမြင်အောင်ကြည့်ရမှာပါဗျာနိဗ္ဗာန်ဘက်ကဖြစ်ပြမုန်းအောင်ကြည့်ရဒီပါဠိတော်ကလားမှန်ပါဗျာသဘောပါကြပါဗျာအင်းသုံးနာဘက်ကဖြစ်ပြဆုံးအောင်ကြည့်ရမယ်ဆိုတော့သူကဝိသုဒ္ဓိဖြစ်သွားတော့စင်ကြယ်သွားတော့ဘာရှိသေးမှန်ပါဗျာအဲဆုံးအောင်ကြည့်ဆိုတာဝိသုဒ္ဓိကိုဆိုတာမှန်ပါဗျာဒါသေသေးချာချာမှာပါဒီပါဠိတော်ဟာအမတ္တမနိဗ္ဗာန်ကိုအတူကောင်းနဲ့ဝင်တဲ့ပါဠိတော်လို့မှတ်လိုက်ပါဘုရား။သဘောကျကြ။ဂိုင်းဒါဖြင့်သူဝိသုဒ္ဓိဖြစ်အောင်လုပ်ကြအောင်လို့နော်။သူဝိသုဒ္ဓိဖြစ်လို့ရှိရင်ဟောဒီအာသောတရား၄ပါးကတရားဓမ္မတို့သောတာပန်ဖြစ်လို့ရှိရင်လည်း၄ဘိုင်းဘိုင်းကုန်ပါဘုရား။ကာမတဝါက၄ဘိုင်းဘိုင်းကုန်။ဘဝတဝါကလည်း၄ဘိုင်းဘိုင်းကုန်။ဒိဋ္ဌာတဝါကစဉ်လုံးရောကုန်။မရှိတော့ဘူး။ဒိဋ္ဌာတဝါကလုံးဝမရှိဘူး။အဝိဇ္ဇာတော့က၄ဘိုင်း၄ဘိုင်းကုန်ပါ၄ဘိုင်း၄ဘိုင်းဆိုတော့ချင်း၃ပုံ၃ကြိမ်တောင်ပါသဘောကျ gain ဒါဖြင့်ဒီအခုနိဗ္ဗာန်တည်းနိဗ္ဗာန်တည်းဒုက္ခေဆိုတော့အာတောတရားတွေဒီကားလို့ဆိုတော့ချင်းဖြင့်ခဏတော့ဖြင့်ကုန်းနေကြတာပဲ gain ဒါဖြင့်ဝိသုဒ္ဓိဖြစ်အောင်လုပ်ကြပါစို့ဆိုတော့ဒီကန္နာจิตကိုကြီးရဒဂရမတို့ဖြစ်တယ်လဲပါသစ္စာရက်တာလဲသဘောကြစစ်တာလဲစစ်တာလဲအဲ့ဒီလိုကြည့်လိုက်တော့ဒုက္ခပိုင်ပိုင်နေနေသိသွားပြီဘယ်လိုပိုင်ပိုင်နေနေသိကြလဲလို့ခွင့်ရဂါရမတွေကမေးလို့ရှိရင်ဖြင့်အဖြစ်လည်းမကြိုက်တော့အပြိုက်ဘာဖြစ်လဲအဖြစ်ပါသစ္စာမမကြိုက်အပြက်လည်းဘာလို့မကြိုက်ဟောမကြိုက်တာဒီမဲ့ပဲမကြိုက်တာဒီမက်လာတဲ့အခါကြလို့ရှင်းပြန်ဒကာဓမ္မတို့မက်မက်ဆိုတာနိဗ္ဗာန်ကိုသာမြင်တော့တယ်ခန္ဓာဖြစ်ပြမမြင်တော့ခန္ဓာဒုက္ခသစ္စာလည်းမမြင်တော့မြင်သေးရဲ့အဲ့တော့ဘုရားတဲ့ဒီဥစ္စာဒကာဓမ္မတွေကအင်းဒီဥစ္စာဒုက္ခသစ္စာပါလားမလို့ကျင်တော့ပါဘူးဆိုတော့သူကဝိသုဒ္ဓိဖြစ်ဝိသုဒ္ဓိဆိုတာစင်ကြယ်ဆုံးဝိသုဒ္ဓိလည်းသူကဖြစ်ပဲဒကာဓမ္မတွေဒီကမက်ကင်၈ပါးသွားပြီသူကမက်ကောသွားဖြစ်ဒီကဝိသုဒ္ဓိဖြစ်မှာဒီကမက်ကောဖြစ်မှာသဘောကျခဲတာဖြင့်ဒီဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုတတိတော်တို့လိုချင်ခြင်းဖန္တပြင်းပြသည်ဖြစ်၍ဤဘယတိသာကိုယ်ွယ်ပါ၏ဆိုတဲ့အဓိပ္ပာယ်ကျင်းညာဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုဟောရင်ညာနဲ့လိုချင်လို့သာလည်းလူတန်းပေကံတိသာကိုယ်ွယ်ပါ၏ကျင်းညာဂိုင်းတာဖြင့်ဒကာဓမ္မတွေဝိပဿနာဉာဏ်ဘယ်နှဖြစ်ပါလဲ။အဲဝိပဿနာဉာဏ်ကတက္ကသက်က20မဲ့ဉာဏ်ကအဲပေါင်းလိုက်တော့အဲ့ဒါအိမ်ကြတာလေဒီတိုင်းပဲ။သင်္ခါရတရားပြတ်တာကိုပထမဉာဏ်နဲ့ကြီး။ဒ
ဒီသင်္ကာရတရားပြတ်တာကိုဒုတိယညီငွေတဲ့ညာနဲ့ကြည့်။တပည့်ကြဒီသင်္ကာရတရားဒုက္ခသစ္စာဖြစ်ပဲလို့ပိုင်ပိုင်နိုင်နိုင်သိအောင်ကြည့်လိုက်လို့ရှင်ဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ပိုင်ပိုင်နိုင်နိုင်သိရလေရှင်ဖြစ်ဒုက္ခသစ္စာဆုံးသွား။ဆုံးသွားတော့ဝိသုဒ္ဓိနဲ့မှတ်သွားဖြစ်။ဝိသုဒ္ဓိကနိဗ္ဗာန်မက်ကမညာ။ရှင်းမလား။ဝိသုဒ္ဓိကမက်ကရှင်းပါကအဲဒါဖြင့်ဝိသုဒ္ဓိရာမက်ကိုရှင်းကြ။ခဲတာဖြင့်ဒီညာနဲ့ဒီဝိသုဒ္ဓိဖြစ်ခြင်းလို့လူတန်းပါ၏ဆိုတော့အဲဒီကတော့ဝိသုဒ္ဓိဖြစ်တဲ့အချိန်ကျတော့သူတို့ကလုံးဝကိုမရှိတော့ဘူး။ဒါဖြင့်အာသောတရားကုံညာနိဗ္ဗာန်ဆိုတာဒီဒီကဝိသုဒ္ဓိဖြစ်တော့သူကုံလို့ယုံနာတွေကဝိသုဒ္ဓိဖြစ်သွားတော့အာသောတရားကမကုံဘူးလား။ဒါဖြင့်ကုံတော့ကိုတရားကုံနာနဲ့ဒီကသမှုရိယချုပ်ဒီကဒုက္ခချုပ်သမုဒိယရောဒုက္ခချုပ်တာဟာနိဗ္ဗာန်ပါဘာသေချာမှတ်ပါဒဂါရမတို့ဒီအာရောဓိယကုံသွားတာကလည်းဒီကဝိသုဒ္ဓိဝိသုဒ္ဓိလည်းဖြစ်ပါရောဒီအာရောဓိယရှိသေးရဲ့ဒါဖြင့်ဒီအာရောဓိယကလည်းဝိသုဒ္ဓိလို့ဆိုဖြင့်ဘာဝိသုဒ္ဓိတုံးတော့နေတဲ့ကဟောဒီအာရောအငြိစေစင်ကြဲတဲ့ဝိသုဒ္ဓိသွားတယ်ဒါဖြင့်ဝိသုဒ္ဓိနဲ့အာရောဓိယကုံငံနဲ့ဘာရှိသေးလဲအာသောအငြိစေကုံတာကိုပါခေါ်ကြမယ်ဝိသုဒ္ဓိပဲဆိုတော့ဒီနှစ်ခုကသမှုရိယနဲ့ဒုက္ခချုပ်သွားတယ်လို့မှတ်လိုက်ဘယ်လိုမှတ်ကြအဲသမှုရိယနဲ့ဒုက္ခချုပ်တာပါခေါ်ကြရှင်းမလားဒါဖြင့်ဒီလိုတို့ဒီညာနဲ့အာသောတရားကုံရာဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုကြီးမှန်းပြီးကြလားဒီတရားဒီတရားဤဆွမ်းဆန်းတဲ့လူလို့ဒီထိုက်တန်တဲ့သံဃာတွေကိုကျွေးမွေးအဘေကံညွမြုပ်ဖုံဖုံသူကြဆိုတဲ့ဥစ္စာဒီတဲ့အမတန်မြတ်တဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုအာသောတရားကုံကံနဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်နဲ့တစ်ဆက်တည်းဖြစ်အောင်တပည့်တော်တို့ရကြံလို့လူတန်းပါကြီးဆရာအမှန်ရှင်းတော်ပြီပါပါဘာမရှင်းရလဲပါပါခိုင်းတာဖြင့်ဓမ္မတွေရေးဆက်ချရမယ်နော်ကဲဦးချန်တို့ရေးဆက်ခဲ့ခိုင်းကြ7မိနစ်ကြာဘန္တိရှင်ဘုရားမယံကျွန်ုပ်တို့သည်မယံကျွန်ုပ်တို့သည်ဆိုတော့တပည့်တော်တို့အကုန်ပဲယာဂရီယာဂသာရှိကုံသောဧကဒတကိသရဝသမီးတို့ဖြင့်ပฏิပိရိသံလွန်ကဲညှင်းဆဲနှိမ့်ဆဲနေထသောဒီဓမ္မတွေဒီထဲမှာအကောင်းပြောက်မှပါဘူးဆက်ကမီးလောင်နေတဲ့ပုဂ္ဂိုလ်ကြီးပဲဒီထဲဓမ္မတွေဘာဖြစ်နေကြဆက်ကမီးမသိမှဆိုတဲ့အတွက်တခါတည်းလောဘမရလောင်တခါတည်းကျတော့မကျေနပ်တဲ့ဒေါသမီးကခန္ဓာကြီးပဲလောင်မီးကခန္ဓာရဲ့ဖြစ်တာကိုတခြားလူကိုလောင်မလားကိုယ်လောင်နေမှာဒေါသမီးကဟာရယောက်ျူပေါ်ဖြစ်တယ်ဆိုတော့ဘ ਹੁ ချက်မှနေစတော့တာပဲဘ ਹੁ ချက်မှနေစောက်တော့ခြေတော့လည်းလောင်မှာပဲကောင်းလည်းလောင်မှာပဲဝန်းပိုက်လည်းလောင်မှာပဲဒေါသမီးကလည်းဘ ਹੁ ချက်မှမှသွားပြီးဆွဲဒါပြန်အောက်လောင်ဖြဲလောင်ဆိုတော့ကြံရရှိသေးတယ်။ဒါပြန်တရားဓမ္မတွေခန္ဓာကိုယ်အမေးလောင်ခံရတဲ့မေးလောင်စားခန္ဓာကိုယ်။သဘောကျ။ဒီနေ့ဘဝမေးကတော့မသိတဲ့သေးကအဝိဇ္ဇာကလောင်တယ်လေဘ ਹੁ ကျမနေလောင်တော့ခဏကလို့အကုန်ကြောင်းတာ။သောကမေးကလောင်လိုက်တယ်ဆိုတော့နားရတဲ့လောင်တာလားဝန်းနေရနေပြီးရင်ငှက်လောင်ပူတာလားစဉ်းစားကြည့်ပါ။အဲသူကတော့ဘ ਹੁ ကျမနေလောင်တော့ကြောင့်တရားဓမ္မတို့သောကမေးသွေးရင်လည်းဆိုလို့ရှိရင်တကူလုံးတော့မဆက်ပရိဒေဝမင်းငိုကျင်တယ်ဆိုတော့မျက်ရည်ကိုဒီချံထွက်လာတာဝန်းနဲ့ကမဆမ်းမထွက်လာဒါဝန်းနဲ့ကလောင်တာပဲဆိုတော့သိကြရတာဒုက္ခမီးဆိုတော့စိတ်ဒုက္ခကိုယ်ဒုက္ခတော့မရှိဘူးအဲကိုယ်ဒုက္ခကလည်းချွေးတယ်မြတ်ဆက်စိတ်ဒုက္ခလည်းဝန်းနဲ့ကပြည့်မပြည့်စုံမှမလားဆိုတော့မကျေနပ်မှုတွေကမရှိဘူးလားအဲ့တော့တကူလုံးမှမလောင်ဘူးလားသဘောကျပြီနော်သောကပရိဒီဝဒုက္ခဒေါမနသာလောဘဒေါသမောဟသောကပရိဒီဝဒုက္ခဒေါမနသာဥပါယသဆိုရင်ရှင်းပြီးနေပြီ။ဓာတိသရမရဏမင်းနဲ့ပေါင်းတယ်။အဲမိလောင်ကြကခန္ဓာတစ်ခုပဲ။မိက၁၇မိဝိုင်းတာ။တဘောကြဒီကံကကိုကြီးဗန်မင်းများလောင်၁၇မိလောင်နေသောခန္ဓာကိုကြီးကိုယွံခြင်းမုံခြင်းပြင်းခြင်းညင်းွက်ခြင်းရှိသည်ဖြစ်ပါ၏။ဒီမိတွေသိဉာဏ်ဉာဏ်ရဖြစ်တဲ့နိဗ္ဗာန်ရင်မှန်းပြီးဤစေတီတိတာကိုယ်ွယ်ဤသံေလူတန်းဤဖဲ့ချုပ်ဆက်ရှိတို့ကိုလူတန်းပေးကံပါ၏လို့ပြောနေ
chất mì nhẹ nhàng, dính dính lúc đó. Bao lúc đó vào đi. Ven mì vào đi. Ê, chất mì nhẹ nhàng lúc đó lúc đó khá là dòng mày. Đấy, yagari yagari sashi kuno ekata taki sarvada miro phiyam pati phili dhan lông kè nhàn sàn bì sàyi nè thà thò. Dì khá nà jì hù. Đà nhẹ nhàng lúc đó lúc đó vào đi. Thế đó, chất mì gà mì, khá nà gà lòng sà. Long giả thế, minh nhìn ra, yi mang bì gà là tu dâm bà yi. Long giả thế, minh nhìn ra hù. Sao cho mấy gà bà rớt? Mì. Khăn nà yi gà. Ô, tu chô mẹ lòng thái giả gà rớt mà rớt. Nhê yi mẹ tốc khăn nà chá. Sao bè nè mà phô yi nè chú. Mẹ lúc nè mẹ yê yê nè bà. Chá chân lòng nè, chá chân lòng nè. Bà chết đông cú, chá chân mê yi bà. Mê yà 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 bà. ตบะจ้ะเอ้อล่ะจ้ะน้องชายเนี่ยมีอธิษฐานติงหยาขึ้นแต่นิพพานสุดาจ้ะบะเอ้อล่ะยีมั่นไปดิกาล่ะพี่เราเสรีที่จะสนสัญญาสุจังบะอีจองเปียจองเปียเนาะมีญิญญ์เนี่ยลูกดกาจวยอ่ะบามาลูจะน่ะหมอกกูน้องชายเนี่ยมีญิญญ์เนี่ยนะเว้ยเห็นจ้ะล่ะก้องนี้ သံဃာရဗျာချာရပမာချာချာပိုက်ရတပည့်သေးနေတဲ့သံဃာဝေကြီးကိုဗိဒါလွန်တရားကြောက်ကြပါဦးနိဖြစ်ပြီ။သံဃာလေးတော့ပြပေးပါဦးမယ်ဒကာရမလေးကြောက်ပါနော်။ကြောက်ပြီးသူမရဖို့တန်။ဟောဒီဘက်ကနေပြိတိတွေနေတဲ့ဇာတိဟောဒီကဇာတာဟောဒီကဗျာတိဟောဒီကမရဏဒကာရမလေးနော်။ဒီကဇာတိကနေသွားရတဲ့ဇာတိမိလောင်ပြီးဇရာမိလောင်ခံရ။ဇရာမိလောင်ပြီးဗျာတိမိလောင်ခံရ။ဗျာတိမိလောင်ခံပြီးတော့ มรณะมีหลังกายก็ตะคายญาติเวเปลี่ยนผู้มกุล่ะญาติมีสระเปียดิมรณะเนี่ยเพ่มนี่เค้าเรียกว่าไว้ไม่ขึ้นนี่บาบ่ไว้ไม่สระทั่วปอกขึ้นทั่วปอกขึ้นบ่ไม่ขึ้นตัวจ้ะอ๋อจ้ะเพียงทุกข์เสร็จตาแลนี่ล่ะเว้ยสระติจ้ะเออนี่ทุกข์เสร็จอย่าขึ้นมาแลเช้งกูอย่าเช้งกูอลุขึ้นแต่ด้วยตะบี้เหรอดิอิเสรีตีชาอีสันเนี่ยสุจังบาอี ဒီဒုက္ခဆက်ကြီးရချင်လို့ဘောကြဒုက္ခဆက်ကသူများလည်းနေကြတာလူကျင်လည်းနေကြတယ်အဲဒီဒုက္ခဆက်ရခြင်းမှအပြစ်သာရချင်လို့ဒီဖျားဒီသာဤစံနေလူတိုင်းအသင်္ကာရေလူတိုင်းပါရှင်ဖျားဒုက္ခဆက်ရချင်တာမှတော့ဒီလိုဘာမှမရှိဘူးဒီလိုစိတ်ထားပြီးဟူရမယ်ရှင်းညာ သံဃာရဗျာချာရပမာချာချာပိုက်ဖြစ်ဖြစ်ဖြစ်နေသံဃာကြီးကိုပိဒါလွန်တရားကြောက်ကြပါကုန်သည်ဖြစ်ရောသောသံဃာဘေးဗျာမှာမုတ်တာကံလျာကုန်သည်ဖြစ်၏နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြီးကိုတသိကရဏကာရဏမကြံတင်ဆိုလည်းကုမြတ်အတော်ရောက်ဝင်မျက်မှောက်ပြုပါခြင်းကျူးငါညာနာသကုဏညာမညာသကုပြန်ကိုယ်သံတော်ရှောင်းမိတိရှိတော်မူသည်ရှိတော်ဖျားညာနဲ့ချာ ဘေကဝေသံဃာဘေဗျာတွေ့ဆိုရှင်တော်လေးရှိကြအောင်လို့သရောကောင်းတို့ပုံညာကောင်းမှုကုသိုလ်များတွေတုခန္ဓာနိဗ္ဗာန်သုံးဏ္ဍောချမ်းသာရည်ကိုစနေသည့်ဖြစ်စေတာဤခမည်းတော်ကုသိုလ်စေနာတော့လူချမ်းသာငါချမ်းသာနိဗ္ဗာန်ချမ်းသာသုံးမျိုးတော့ပေးပါမယ်မယူရရင်အလကားဘုဒ္ဓရမယူရရင်ဟုတ်တယ်ရမယူရရင်ဟုတ်တယ်ရမယူရရင်ရှင်လူချမ်းသာနာချမ်းသာရည်ဒုက္ခသစ္စာဖြစ်နိဗ္ဗာန်ချမ်းသာရည်ဒုက္
Ya ra ra chanda thon myo de ya. Tho lo de ga ra ma lo. Chanda thon myo pin che le ne sa chanda che chanda lein chanda kaok ka 2 myo ba. Lu chanda na chanda ga dukkha de. Nibbana chanda ga dukkha de. Ehri chanda de khu ko da ya lu yue ti tha ko kwe lu san ba yi. Tho ja. ทุกขังนานิพพานทั้งนั้นว่าจันทร์นั้นจิตโกสนิทิพิเสรายิติโสวุฒังทั้งนี้เสียสอดตัตตาติก้องสอฮอดจะสกายะโกมนติกัตตวะมนุเนใช่ปัญญาโกมีพิเวติตระเนนาสนองทั้งมานันตาโหว่าปินสติลานิอิงังงาบาลเนปิสงทอกิละรอมญาจิตโกสมาธิตวะกนิตวะก้องสอไขนิสอดติพิเวอิมานิเสรียังอิเสรีไสติโกตัปปะตัตตนาลงโนมะปะโกเรอะ và luôn nó bốc gọi là bùn na thay à bùn sao thế chứ chúng ta thấy thế mà chỉ ra chỉ cha cô và bà ấy thấy thế nào rượu rượu làm không alo cô và bà chỉ cha lại đáp rượu mà bài không nhở alo bùn sao bắt đầu chỉ cha cô và lại đáp
ထာဝရတို့မှာတပါအိမန်နေတရားမှာဇာတပဝတိနိဖရာဤဆံယံဖြစ်တဲ့တရားမှာဇာတပဝတုကိုတန်တသာတန်ဃာရောမြတ်အားအဲ့ဒါကလည်းတန်ကြီးကပဲဖြစ်သွားကြောင်းတန်ကြီးရင်းနာမဘာနာဆိုတဲ့အဲအစည်းဆုံးတော့အလှူပဲလို့ဦးချန်တော်ခန်းလို့မှတ်ရအောင်အလှူကအလှူထဲမှာတန်ဃာလူတဲ့လူအမျိုးဆုံးပဲဘုရားလူတဲ့တန်ဃာလူတဲ့အမျိုးဘာကြောင့်လို့ဘုရားပါသွားလို့မှတ်တယ်တန်ဃာတဲ့ဘုရားရောသွားပြီတော့ဘုရားရင်ဆ
င်းနေရောအားလုံးသူတို့လည်းသံဃာရေးဖြစ်နေတော့သံဃာရေးများမှပလန်ဆိုတဲ့တိုင်းသံဃာလူရတယ်ဆိုပုံမူပြီးကျိုးနိဗ္ဗာန်ပြီးတော့တယ်ရောက်အောင်ကြိုးစားရင်မြန်မြန်အားပေးလိမ့်မယ်ဆိုတာသေချာမှတ်ပါမှန်ပါပါဘုရားဒီမန္တေရဓမ္မတာသဘောကိုသိသည်ဤသေတော်ရဓမ္မတာသဘောကိုသိဖို့သံဃာတော်သံဃာတော်များအားဖြင့်မှနိဗ္ဗာန်ရှိမှန်းလူရပါ၏ရှင်ဗျာဗန္တိရှင်ဗျာဣမိနာဓမ္မဘုံညင်၌ဤကဲ့သို့ပြည့်စုံသောကုသိုလ်ကံစေနာကြောင့်လောကဣမိနာသီလဘုံညင်၌ဤကဲ့သို့ဆောက်ကြရသောကုသိုလ်ကံစေနာတို့ကြောင့်လောအင်းကြီးတစ်ပါးကသောဘုံကြီးစအနမတကသံဃာဆက်ယခုဘဝတရားပြုလို့ရှိခုခဲ့ကြသောကောင်းမှုကုသိုလ်ကံစေနာတို့ကြောင့်၎င်းမယံတိတော်ပြီတော်မတော်သည်အဇာတိပရိသေမနီယရှင်ဖြစ်သောအဇရံမအိုယရှင်ဖြစ်သောအမတံမတေယရှင်ဖြစ်သောဒီဝံသာရိသရဗျာတိမရဏသတိထောင်တောင်ပေပေါင်းတွေကောင်းကောင်းကြီးငြိမ်းချမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကြီးကိုအိသိတဝရေနာလိုရှိရတောင်းတာသောသူမြာပေါင်းနဲ့သစ္စိကရေယာမမညူမြင်စောလင်ကုမြောက်တော့ရပြီမျက်မှောက်ပြုပါလေရှင်ဗျာဗန္တိရှင်များအိမဆိုင်ကောင်းမှုကိုင်ပါရန်ဖို့ခုနကုသေးတဲ့သရဏံဂုံကျေးဇူးအဖြစ်သူကြီးမလာကောင်မာတာဝိတုနဲ့သံမိခင်ဖခင်တို့ကလည်းကောင်းအာရိယမင်းဆရာဆရာသမားတို့ရောဣမသံပရိသတ်မင်းဆရာယခုစီဝေကြွားရောက်လာကြတဲ့ပရိသတ်တို့၎င်းယမယာဇသသံငရေဆောင်ကြယမနာလောင်အေသိန်းသာဝေ30ဘုံ၌သရံဒါနံကေကိုကိန့်လျှောက်သည်တွင်ကျင်လီပြေးသွားရင်နေကြလေကုန်သောသဗ္ဗတတမင်းဆာလုံးလုံးသောတ ত্ত্ব အပေါင်းတို့၏ပါစေမယေဇသံချာမြာပုဘာကုန်ဤဆိုတော့တဝက်ပြေးလိုက်တာ1900သူတို့2900 1000သူတို့ပေးတာပေးလိုက်ရှင်ညာရောက်လာလို့နေတော့ဘုရားသခင်ကိုမျိုးရောက်ွာမရောပါဘူးနေတဲ့တိုင်းသုံးကြတယ်သူများလာပြီးဒီနေ့လေးလာညတော့ကိုယ်ဝိတိုင်းနေရောသေးလားပေးတော့ပေးတယ်မရောဘူးလို့ငါတဝက်ကြကြံတော့တယ်လို့ငါဥခတ်တော့ဆက်ဒါခန့်ကမှတ်နေနေပွားပြီးတိုးလာတော့ကြပါရိယမယေဇသံကြောင့်သာပါကျေသတ္တသုသတ္တဝါပေါင်းတို့သည်အမေကျွန်ုပ်တို့နှင့်သမန်သတ္တုတ္တမြပုညဘာကံကုသိုလ်စုကောင်းမှုဖို့ကိုမဘိတဝါအတူတူဝမျှရကြကုန်သည်ဖြစ်သုခိတာကိုစိတ်နှဖျားချမ်းသာသာသာရှိကြကုန်သည်ဂုရိတာဖိတိမောင်သော၏ဝမ်းမြောက်သောစိတ်ရှိကြကုန်သည်ဘဝန္တုဖြစ်ကြပါစေကုန်သတည်းအမေ